တဲ့ဇန်နဝါရီလ12ရက်နေ့ဟာတန်အန်းပလောင်ရဲ့အနည်း60မြောက်တော်လန်ရင်းနေဖြစ်ပါတယ်။လက်ဖက်ထွက်ရမှာနာမည်ကျော်တဲ့ပလောင်နယ်မြေမှာရွတ်မြောက်ရေးတိုက်ပွဲဖြစ်နေတာကြားပြီးဖြစ်ပေမဲ့လူသိရှင်ကြားဖြစ်လာတာကတော့တိတ်မကြသေးပါဘူး။လွန်ခဲ့တဲ့ဒီဇင်ဘာလမှာစစ်ကောင်စီတပ်ကရဟတ်ရင်5စီးနဲ့စစ်တီတွေချပေးပြီးစီးနင်းတိုက်ခိုက်တာကိုခုခံချေမှုန်းနိုင်တဲ့အတွက်တန်အန်းပလောင်လက်တံပြောင်းတယ်လို့လူမှုကွန်ရက်တွေမှာရေးကြပါလေ RCSS ရှမ်းထူထောင်ရေးတပ်ကိုရှမ်းပြည်မြောက်ပိုင်းကတိုက်ထုတ်တဲ့အပွဲအဖြစ်လဲတာအန်းကိုသိကြပါတယ်နမ်ဆန်မျိုးနယ်မှာ9ရက်ကြာတိုက်ပွဲမှာစကိုင်းတိုင်းကိုစစ်လက်နဲ့ပေးပို့တဲ့ PDF တွေကိုတိုက်တာဖြစ်ပေမဲ့နားလည်မှုလွန်မှားပြီးတာအန်းတပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားခဲ့ရဘုံကိုဒီဇင်ဘာလ18ရက်နေ့ထုတ်မြမအလင်းမှာအကျယ်တဝင့်ဖော်ပြထားပါတယ်NUG အစိုးရလက်အောက်ခံ PDF ကိုတိုက်တာတာဖြစ်ကြောင်းရှင်းပြတဲ့အခါမှာတန်အန်းတပ်ဖွဲ့ကနားလေသဘောပေါက်သွားတယ်လို့မြမအလင်းကဆိုပါတယ်။ဒါပေမဲ့စစ်ကောင်စီတပ်သားအများအပြားကြဆုံးတာကိုအခဲမကြေဖြစ်ပြီးဝေဟင်ကနေဆက်လက်ပြစ်ခတ်တာကိုတော့မြမအလင်းမှာခြံလှန့်ထားပါတယ်။စစ်ကောင်စီတပ်ဟာတောင်းတပ်ဖွဲ့နဲ့တိုက်ပွဲဖြစ်နေတာကိုလူသိမခံလူတဲ့အတွက်PDF ကိုတိုက်ခိုက်တာသာဖြစ်ကြောင်းသတင်းမီဒီယာကနေဝါဒဖြန့်တာလည်းဖြစ်နိုင်ပါတယ်။နောက်တစ်ချက်ကတော့ PDF ပြည်သူ့ကာကွယ်ရေးအင်အားစုဘက်ကိုရိမ်းညွှန့်နေတဲ့တအောင်တပ်ဖွဲ့ကိုသတိပေးတာလည်းဖြစ်နိုင်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်စစ်ကောင်စီတပ်ဝင်စီးတဲ့တအားနယ်မြေမှာနှစ်ဆန်းတရက်နေ့ကဗိုလ်တင်နှန်းစင်းပွဲကျင်းပနိုင်ပါတယ်။ဗိုလ်လောင်း160နဲ့အလုတ်တင်အရာရှိ100ကျော်မွေးထုတ်နိုင်တဲ့စစ်တပ်ဖြစ်နေပါပြီ။စစ်ကောင်စီရဲ့ရွေးကောက်ပွဲကိုလုံးဝလက်မခံကြောင်းတောင်ဘူကျုပ်တာကျုပ်ကြားပြောတာကိုဇန်နဝါရီ10ရက်နေ့ထုတ်ရွှေဖီမြေသတင်းမှာဖော်ပြပါတယ်။မြောက်ပိုင်းမဟာမိတ်ခုနှစ်ဖွဲ့မှာကချင်ကိုကန့်နဲ့တအန်းသုံးဖွဲ့ကသာစစ်ကောင်စီကိုတိုက်ခိုက်နေတာဖြစ်ပါတယ်။1958မှာပေါ်ပေါက်လာတဲ့ရှမ်းပြည်တပ်မတော်မှာပလောင်တန်ရင်နှရင်ပါဝင်တယ်လို့သိရပါတယ်။1963မှာရှမ်းတပ်ကခွဲထွက်ပြီးပလောင်အမျိုးသားတပ်ဦးတီထောင်တာမှုပလောင်တော်လိုင်းရဲ့တက်တန်းအနှစ်60ရှိပြီလို့ရွှေဖီမေးစာဆောင်မှာဖော်ပြပါတယ်။1986မှာပလောင်ပြည်နယ်လွတ်မြောက်ရေးတပ်အဖြစ်အမည်ပြောင်းပါတယ်။1988အရေးတော်ပုံနောက်ပိုင်းအခြေအနေပြောင်းလာလို့1990မှာနဝတစေအစိုးရနဲ့အပြည့်အခတ်ရပ်စားတဲ့အခါရှမ်းမြောက်ပိုင်းအထုဒေသခုနှစ်ဖြစ်လာပါတယ်။အင်အား1400ကျော်ရှိပါတယ်။ကျေဆိုးရပီအားပေးမှုကြောင့်အင်အား300ရှိတဲ့ပလောင်တရင်တရင်လက်နဲ့ချပြီးတာအင်းအမျိုးသားပါတီအနေနဲ့2030မှာရွေးကောက်ပွဲဝင်ပါတယ်ဒါပေမဲ့ပလောင်လူမျိုးရေးတပ်ဟာ KNU နယ်မြေမာနယ်ပလောမှာ1986ကစတင်ဖွဲ့စည်းခဲ့တဲ့အမျိုးသားဒီမိုကရေစီတပ်ပေါင်းစုမာဒတာမှာပါဝင်နိုင်တဲ့အတွက်တော်လန်ရေးမိပွားဆက်လက်တောက်လောင်နိုင်ခဲ့ပါတယ်တကြောပြန်တောင်းပလောင်လက်နက်ကင်တော်လန်ရေးအတွက်ပထမဦးဆုံးသောစစ်တင်နှန်းကို KIA တပ်မဟာ3ရဲ့ဗမော်ဒေသဝါရန်ဘွန်စခန်းမှာ2017အောက်တိုဘာမှာဖွင့်လှစ်ပါတယ်။တအန်းလူငယ်50လောက်က KIA တပ်ဆင်ပေးလိုက်တဲ့လက်နက်တွေနဲ့တော်လန်ရေးကိုစတင်ခဲ့ပါတယ်။ကချင်၊ကိုကန့်၊ရခိုင်နဲ့တအန်းတပ်ဖွဲ့တို့ပူးပေါင်းပြီးမဟာမိတ်4ဘွဲ့မှာတိုက်ပွဲဝင်သလိုရခိုင်၊ကိုကန့်နဲ့တအန်းမဟာမိတ်3ဘွဲ့လည်းရှိပါတယ်။ဒါကြောင့်2012ကနေ2022အထိ10နှစ်တာအတွင်းတအန်းပလောင်တပ်ဖွဲ့ဟာစစ်ကောင်စီတပ်နဲ့တိုက်ပွဲကြီးငယ်ပေါင်း1500နီးပါးဖြစ်ပွားခဲ့တယ်လို့ရွှေဖီမေစာဆောင်ရဲ့ဇန်နဝါရီ12ရက်နေ့ထုတ်အထူးစာတမ်းမှာဖော်ပြထားပါတယ်။အခုဆိုရင်တအန်းတပ်မှာတပ်မဟာ9ခုနဲ့တိုင်ရင်38ရင်းအင်အား8000ကျော်ရှိပါတယ်။ထူးခြားတာကတိုင်အင်းငုံသာစစ်မှုထမ်းခွင့်ပြုတာဖြစ်ပါတယ်။ဝမိုင်းလာကချင်းရခိုင်တာအင်းနဲ့ရှမ်းတွတ်တရေးတပ်ပါဝင်တဲ့မြောက်ပိုင်းမဟာမိတ်ကိုးဖွဲ့ကတော့နိုင်ငံရေးမဟာမိတ်ဖြစ်ပါတယ်စစ်ကောင်စီလက်ထက်တန်အန်းဒေသမှာလူအခွင့်ရေးချိုးဖောက်မှုများလာပုံကို2020စက်တင်ဘာလ30ရက်နေ့ထုတ်ပလောင်လန်းစာဆောင်မှာပေါ်ပြပါတယ်တန်အန်းအရဖွဲ့အဖွဲ့တွေစုပေါင်းပြီးမန်တုံနန်းဆန်နန်းခမ်းမူဆယ်ကုတ်ခိုင်တီဘော့ကြောင်မဲစားတဲ့မြို့နယ်တွေမှာခေါလုံနေကြတဲ့တာအန်းပလောင်တွေရဲ့ထွက်ချက်ကိုမှတ်တမ်းတင်ထားတာပါတာအန်းတော်လန်ရေးဟာအတက်အကျအနိုင်အမြင့်အကွေအကောက်တွေကိုနှစ်ပေါင်း60ကျော်ဖြတ်တန်းလာခဲ့ရပေမဲ့ပုံမှန်အကောင့်ပြီးဂုံယူဝင်ကျွားနိုင်တဲ့အခြေအနေကိုရောက်ရှိလာပါပြီ
တအားတက်ဟာချေမုံရေးတိုက်ပွဲကြီးတွေဆင်းနှဲလောက်တဲ့အင်အားမရှိသေးပေမဲ့ကြောက်ကြားစစ်ကိုတော့ကြဲကြဲပြတ်ပြတ်ဆင်နွှဲနိုင်နေပြီလို့ရွှေပြည်မြေကတုံ့တက်ပါတယ်။လေးပွဲဆိုင်မဟာမိတ်ဖြစ်တဲ့ KIA တက် SSPP ရှမ်းတက်ကိုကနဲ့တိုင်းတက်ဟာအားလုံးပါဝင်တဲ့တင်းနေကဗျူဟာနဲ့စစ်ကောင်စီကိုရင်ဆိုင်မှသာရွေးချက်အောင်မြင်နိုင်ပဲလို့ရွှေပြည်မြေကတုံ့တက်ထားပါတယ်ခင်ဗျာ။